အလုံးမင်းလာပါရှင်အော်ပရာဒရမာချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့မြညာစာတွက်ပြီးကျွန်ောင်းနဲ့ဟိမဝန္တာရှင်သေးဆိုတဲ့ရုပ်ပြကတုံးကြီးရဲ့ဇာတ်သိမ်းပိုင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်လောကမှာတကယ်ဖြစ်ပျက်ဟာစိတ်ကူးယဉ်ထက်စမ်းကြေးတေးဆိုတဲ့ဇာတ်ကားရှိပါတယ်ယခုအဖြစ်အပျက်ကကာဟက်ကရှင်ဥအောင်မြက်ကထုတ်ပေါ်ဝန်ခံခြင်းမပြုရင်လက်ခံမှုကခဲယဉ်းမာတယ်ဗျာဒါဒါတကယ်ပေါ့ဥအောင်မြက်ဟုတ်လား အကြသမားဖိုးပင်ဟာလဲဟုတ်ဟုတ်ပါတယ်ဒါရီယာအမှန်ပါပဲကျုပ်ဟာမပြူတဲ့နဲ့အမှုဟုတ်ပြူမိခဲ့တဲဆိုတာဝန်ခံပါတယ်ဒါပေမဲ့မကြာညိုလေးအပေါ်ကြီးမှလည်းအရင်လိုချက်ခင်ဆောက်ရှေ त, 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 ာက်ခဲ့တဲဆိုတာကိုတော့အရှုံပါဥတီရကျုပ်ကိုခွန့်လှပါဥတီရဥအောင်မြတ်ကိုဘာမှအပြေပြတ်မပေးသေးတဲ့ဗျနယံမှာချိန်ထားတဲ့မကြာညိုရဲ့ဓားဘုံကြီးနောက်သွားရက်ခါတသမီးလင်း သမီးလေးအင်းလေးဖြစ်ပြီးခဲ့သမျှပြန်ပြုတ်ပြန်လုံးရတာတွေးမမဟုတ်ပင်ဒီတော့ခမောင်အပြည့်တိမ်မနေတော့ပါဘူးကျုပ်သမီးလေးဘဝကံကူကဒီအချိန်မေးပလာတဲ့ထင်မှရဲ့ကျုပ်သမီးဟာကျောင်းထဲသာနေခဲ့ရင်ရှားသူမလေးဖြစ်လာမယ်ပင်ပန်းစင်းရဲမယ်ဥအောင်မြတ်လက်ထဲမှာကြီးပြင်းရတော့ရွှေပေါ်မြတ်တိမ်နေခဲ့ရတယ် ဒီတစ်ချက်နဲ့ဥအောင်မြတ်တို့ခွန့်လွန်နိုင်ပါတယ်။ဥတိဥကြောင်လူတယောက်လိုတတ်မှတ်ထားတဲ့ဥတိရဲ့သဘောထားကြီးပုံကိုကြားလိုက်ရတယ်။ကျွန်တော်တို့အားလုံးပြိုင်းတို့နှုတ်မှတအားခေါ်မိကြတယ်။ကျုပ်ဟာမြည်ရင်ဖြစ်တဲ့တာဒီကလေးအပေါ်တော်ဝင်မကြည့်ခဲ့ပါဘူးဗျာ။သူဟာဒုက္ခိတလေးအဖြစ်မွေးလာတာ။အယူသီးတဲ့အစွဲကြောင့်ဘလူလေးဆိုပြီးဆွန့်ပစ်ခဲ့တဲ့လို့သူမြားကကြောက်ရွံ့မွေးတာကိုသိပေမဲ့ ညနေလွဲခဲပြတ်ထားခဲ့တယ်။ဒီတော့အခုတော့တော်တော်နောင်နှရပါတယ်။သူ့ကိုယ်တိုင်းမကြခင်ဒီတရားတန်ဝေကယူစရာကောင်းတဲ့လူပအောင်ကိုစွန့်ပြီးရဟန်းဘောင်ကိုကူးပြောင်းတော့မယ်လို့ဆုံးဖြတ်ထားတယ်။အဲဒီစကားကြောင့်အလုံးအဟန်းတင့်သွားကြတယ်။ဦးအောင်မြတ်ပိုက်ဆိုင်သမျချမ်းသာသမျမင်းမင်းနော်တော့မဟုတ်ပါဘူး။တော်ရုံတန်ရုံသတိတန်ဝေကရရုံနဲ့ဦးအောင်မြတ်ဟာအခုလိုဆုံးဖြတ်နိုင်မှာမဟုတ်ပါဘူး။ ကျောက်ရဲ့စီစဉ်ဥစ္စာတွေဟုတ်ကျောက်ရဲ့မိမာလေးမရှိရနောက်ပိုင်းမှာကျောက်ကြောင့်စိတ်စင်းရဲ့ကိုစင်းရဲ့ဖြစ်ခဲ့ကြတဲ့လူနှုံးဦးကိုခွဲဝေပေးဖို့စီစဉ်ထားပါတယ်ဒီလူတွေကတော့ဥသိနဲ့မြေးလေးတာတီတို့ပါပဲဥအောင်းမြန်ရဲ့ဆုံးဖြတ်ချက်မှာတင်းလျော်မှန်ကန်နေရချောင်းကျွန်တို့တို့ဇောရကတက်เสียအောင်မရှိပါဘူးကဲဒါဆိုရင်ဥကုံမနဲ့တာတီတို့သွားကြောစမ်းအောင်ဟုတ်ကဲ့တချီ အာနုလာမို့ညှို့ချိုးကလှက်လိုက်တဲ့မြားတစ်စင်းလို့လိမ့်မြင်းချင်းပြေအပြေးထွက်သွားတယ်။အတန်းချောင်းရှိပြီးမှအာနုပြန်လာပြန်။မွဋ်ကြယ်ဥတကြီး။နေအောင်လုံးကမရှိတာ။ရွာထဲမှာရှာတာနှံ့နေမတွေ့ကြဘူး။ထိုးချင်းအင်းရှိမှခေါ်တန်ကြလိုက်ရတယ်။ဥတုပီဥတုပီရှိသလား။ကျွန်တော်ကမန်းကတဲအပြေးထွက်ကြည့်လိုက်တဲ့အခါကျုပ်ပါတီလာပါ။ဟင်ရဲ့တိကြီးမလာစားဘူးအလာထုလို့ သောခုပဲဒကာကြီးအိမ်ဘက်ကိုရောက်သေးတယ်ဒကာကြီးကဒီဘက်ထွက်သွားတယ်လို့ဒကမာကြီးကပြောလိုက်လို့လိုက်လာတာရတိကြီးအေးတကြီးလာပုံပေါက်တာကြောင့်တကြီးတို့လူစုပါမျက်နှာကိုလ ाया အခဲခတ်ကြတယ်ဘာကိစ္စများလဲရတိကြီးရှိတယ်ဥတ်တပင်းတောထဲမှာတွေ့တော့ကဒကာကြီးအကူကြီးတောင်းတာမှတ်မိသေးတယ်မဟုတ်လားမှတ်မိပါတယ်ဒီလိုဆိုရင်ရတိကြီးဆီကမကြညူနဲ့ပတ်တတ်ပေ စေးမချမ်းတာเสียတဲ့ดินซูတစ်ခုจ้ายาด้อมเหมลุติไล่ရတယ်ဒါဆိုဟိုဟိုแมจาญูลิอะหลางတွေ့လာခဲ့เวินหลาอหลางโกรอไม่ตืกะบ่าวดีละก่านบัวลีตื่ลุตะกำมาลีหาหลาหลุลาပြราละก่านบัวลีโฉนอซ้อยอยู่จิไล่เตอนีกะจิไล่ตอป้องจ่อตางกะหาถ้าถ้าอญุห่าဟုတ်เตจโนเวเป้ทาเกเต ညကံပေါ်လာရင်ဒါကိုရေသိကြီးဘေနာကတွေ့ခဲ့တာလဲဒေါ်လေးကစမ်းချောင်းအထက်ဖျားကပဲနောက်ပြီးမတင်ကားစရာတစ်ချက်ရှိသေးတယ်။ဘာများလဲရေသိကြီးဒေါ်လေးမှာကြောက်နေအမြဲတမ်းတွိတ်တက်တဲ့ဒီရွာကဆေးဆရာနဲ့သူ့တဲ့ပဲအသွားလာတို့ကဒီလိုပဲဆေးဘက်ဝင်ပစ္စည်းတွေရှာနေကြပါရေသိကြီးဟုတ်ပါတယ်ရေသိကြီးမဟုတ်ဘူး အခုတလောသူတို့ကြိယာတာထူးခြားတယ်ခိုးချောင်ခိုးဝတ်တွာလာနေလို့သူကပြောနေတာဆရာတော်လူတိုင်းကရှင်သိရန်ကြားလို့တော့တဲ့ကိုမတွာရဲပဲရှောင်နေတဲ့အခါမျိုးမှာသူတို့နှစ်ယောက်ဒီလိုစွန့်စွန့်စားစားတွာလာရဲတယ်ဆိုတာအရေးကြီးတဲ့အကြောင်းတစ်ခုခုသိလို့သာနေရမယ်ဒါမှန်ဆင်းမြတ်သူဆေးရွက်ခူးလောက်နေတော့အသက်စမှာမဟုတ်ဘူးကျွန်တော်အတွေ့တစ်ချက်ဝင်လာတယ်ဒီလိုဆိုရင်မကြောင်ညို့ ပဲနီးနေမှာမသိနိုင်သေးဘူးခမရဘာကြောင့်ဒီလိုအပိုင်ပြောနေရလဲဥွတ်တပင်းစဉ်းစားကြည့်ပေါ့ဗျာကျွန်တို့တို့ကတော့၄-၅ရက်တော့နေရှာတာတော့မက်ကြညိုရဲ့အလောင်းကိုမတွေ့ရအောင်ဒီတော့မက်ကြညိုချင်းသိသေးရမှာမဟုတ်ဘူးလူဆွေးတော့တာဖြစ်ရမယ်ပြန်ပြီးဆွေးတာဆိုလေကျုပ်တို့စာရေးစက်တွေရမှာပေါ့ကျုပ်ကြီးလေးပြန်လွတ်လာမဲဆိုရင်ဝေးဘလောက်ကုံကကျုပ်ရွေးမယ် ဒီလူတွေကငွေလိုချင်လို့ဟောက်ပေါအောင်ရအောင်လူလိုချင်လို့ဖြစ်ရမယ်ဥကုံမန်သားဆိုရင်တော့ဒီလူကြီးကောင်းကောင်းဆုံးပါပြရမယ်ဗားစီအကြောင်းတိတ်သွားစေရမယ်ဟောဖြစ်နိုင်တယ်စည်းစရာရောင်းရအောင်ဥကုံမန်မဖြစ်ရမယ်ကျုပ်မျိုးသူစေးကုပေးမယ်ဆိုရင်သူ့ကိုလက်ထပ်ပေးရမယ်ဆိုတာဥတုပီကိုကျုပ်ပြောဖို့ဒါပဲဟုတ်မယ်အောင်ကြော်တာနဲ့မကြာညိုလက်ထပ်မယ်လဲဖြစ်ရောသူ့လက်လုံးမှာဆုံးလို့ သူချင်းသိင်းနဲ့ရောင်းတော့ပြန်လွတ်သွားတာဖြစ်မယ်ငချောက်ထောင်းကျော်မစားလိုက်ရလို့ဒေါကန်နေရနေမယ်တတရဘာရသေးမှမဟုတ်ဘူးသူခိုင်းသမျှလှုပ်ပေးနေရနေမယ်ဒါကြောင့်သူ့တော့တောသေးရင်ဂျောင်းဂျိုးဂျောင်းဂျားလဲတွေ့နေရတာသူတောင်စေတနာနဲ့အသွလာဆင်ခြင်းမှုပြောရင် तू ဟာခံတက်တက်ပြန်ပြောနေအောင်အမလေးကျုံကြီးလေးရေတိတ်နှစ်ပိထမင်းရက် ကောတွေ့ပြီ။ဒါမျိုးはအချိန်ဆိုင်းနေလို့မရအောင်ချက်ချင်းထားလောက်တဲ့။ဟုတ်တယ်။အခုပဲကျွန်တော်တို့တွားကြမှာပါ။ရတိကြီးတစ်ချက်လောက်တော့လမ်းပြကုညီပါအောင်။ကျွန်တော်တို့လူသူလက်နဲ့စုကရိုးမတော်ကြီးစေအပြင်းနှင်ခဲ့ရတယ်။ကျွန်တော်ရဲ့တွေးစားချက်တွေကတကယ်ပဲမှန်ကန်နေတယ်။တော်ရင်ကိုအောက်မှာဥကုံမှန်အချုပ်အနှောင်မှထွက်ပြေးလာတဲ့မကြာညို ਨੇ တက်တက်ထူတာကြောက် တစ်ချက်ခုံနှစ်ချက်ပြဲဆိုသလိုချင်းသေးရဆွဲပါနှိမ့်နေနိုင်ကြပါရင်အဖြစ်ကိုပြောပြရရင်ချင်းသေးအဆွဲခံခဲ့ရတယ်လို့အများတင်နေကြတဲ့နေ့ကမက်ကြညူမှာတောင်းကအပြန်ဝင်လာတက်တဲ့ချစ်သူစရလေးကိုကြော့တာကိုခြံဝကထွက်မြုံနေစဉ်ရေခတ်စင်းလာကြတဲ့ရွာသူတငယ်ချင်းမတွေကစိန်ချူးရဲတဲ့ဂျာညောင်းလာရောက်ရင်းလင်းပါလို့မှန်ရွှေဖြူပရင်ပေါက်ရဲကမဲခုမျိုး မကြာညူကသူ့ကိုတငငင်းဝင်ဆောင်းဆိုသွားမှန်းသိသွားပြန်ကောင်းပါနဲ့နော်လမ်းကြိုးတွေလိုပောက်ကြရအောင်မင်းနေကျုပ်ကမျှော်စရာရှိလို့မျှော်တာအပြူမတတိုက်မှာအဆောဆုံးပူဆွေးမိကမခန့်မအောင်ပြန်ပတ်တယ်ဟုတ်ပါရတော့ကျုပ်တို့မှာမျှော်စရာရှာတော့ဆိုတော့မျှော်စရာရှိတဲ့သူကကြွားထားပေါ့ဤဒါဆိုလဲဤရဲ့အတွေးမှာဈေးမတော့နဲ့အမေတို့ငငယ်တဲကတုံနာအဲအဲ အပြိုဆူအမေးအစင်သိရင်ဖွင့်ကြုံနေတဲ့ကိုပိုက်ကလေးတို့စောတန်မောင်တို့ရှိသားပဲအေးရဲ့ခေါ်လိုက်ရင်ကျွန်တော့်လားအမလေးအေးသူ့ကိုယူမဲ့အစာကိုတားတီးကြီးနဲ့တားနှစ်ပတ်တော့လိုက်ချင်းသေးရဲ့ဟဲ့ကောင်းမအတော်ပေါက်ကြရပြောတယ်ကြည့်ပါမိညူရဲ့တို့တငယ်ချင်းတွေစုံတော့ရေခဲစင်းလိုက်ခဲ့ပါလားအေးနောင်ချည်ကြီးကတို့တို့နဲ့အခုလိုတွေ့ဖို့မလည်တော့မှောက်လား ပူဆွဲမီးတို့အဆွဲကောင်းတို့မက်ကြညူပါရေခက်စင်းပါသွားတယ်။အချိန်ကနေဝင်တရောရှိပြီမော့ပူဆွဲမီးတို့မက်ကြညူတို့အပြင်တခြားရွာသူတွေလည်းရေခက်စင်းလာကြတယ်။ကုချိုသားကြီးပြန်လာလို့ည í မတွေ့ရရင်အထောက်ခံနေရအောင်မဲနော်ည í ဘူးလားထူစင်တစုံတရာကိုမက်ကြညူမြင်လိုက်ရပြီဟင်အမလေးမက်ကြညူမြင်လိုက်ရတာကဝင်းလူစေးနေလုံးနီနီကြီးကိုနောက်ကန်ထားပင် ရှိဇဲ့စီကိုဆင်းလာတဲ့ချင် yani းသိိတ်ကြီးကိုအလန့်တကြားမြင်လိုက်ရတယ်။မကြာညိုオーတန်ကြောင့်ရေလာခက်သူအပြူတိုက်ပါချင်းသိိတ်ကြီးတွေးသွားကြပင်အမလေဖယားလာပါတဲ့ညနေခင်းလေးမှာရုတ်တရက်ဖြစ်သွားတယ်။မင်းမငယ်တွေအကြောက်အလန့်နဲ့ခြေဦးတရားဆုပ်ပြေးကြတယ်။အဲ့ဒီအချိန်မှာမကြာညိုကလည်းလူဆွဲတယ်လို့လောလောလတ်လတ်သတင်းကြားနေတဲ့ချင်းသိိတ်ကိုမြင်လိုက်တဲ့အခါပြီမီပြယာပြီတော့တယ် အမှန်ကချင်းသေးရေလာတော့ချင်းတာဖြစ်ပါ रे သူဝဝနေအစာမလိုပါအောင်ကြောက်လိုက်တာကလက်ပြလက်မထက်ဒါကြောင့်ဘယ်ရေမသိရောရလောချောင်းပြင်းနေမိတာကတောအုပ်ထဲကိုပင်ရှောက်လာခဲ့တယ်ပြင်းလွှာရင်အတန်းကြားမှာဒေါနက်တဲကိုတူတဲဝင်ခဲ့မိပြီကိုသတိထားမိတယ်မကြာညुကရွာနေသူတူဖြစ်ပေမဲ့ချမ်းသာတဲ့မျိုးရိုးမှဆင်းသက်လာသူပြပေချိန်ဝေးမီးမလောင်လက်မွေးမီးမလောင်နေရသူဖြစ်ပါတယ် ဒါကြောင့်လေတခြားမိန်းကလေးတွေလိုတော်သေး ਉਹ ຫມູ່ချိုးမြစ်ချိုးပင်မရောပူပါဘူး။ခုကတော်နဲ့ကြီးတဲ့ဟိုရောက်နေရတာချက်သူများထပ်ပို့ပြီးတော့ကြောက်ရွံ့နေ။ချင်းသိမ့်ကြီးကနောက်မှလိုက်လာမှရှိဦး။အရေးကြီးမမြင်ရအောင်။တော်လုံးကတိတ်ဆိတ်ငင်းတက်နေတယ်။အဲ့ဒါလို့တိတ်ဆိတ်ခြင်းကပင်မက်ကြညိုအเจ้าလန့်ပို့အောင်၆လတ်နေသလိုရှိနေတယ်။နေဝင်စားအခါဖြစ်ပေမဲ့အုံမိုင်းတဲ့တော်ကြီးမှာမောင်မိုက်လာတယ်။ထူအခိုက် နောက်ဘက်မှာခြေတံကြားလိုက်ရတယ်။မကြညူဆော့ဆော့ကတွေးကြောက်နေရကအခုမှပဲတကယ်ကြောက်စရာတွေ့ရတော့မှပေါ့ပို့ပြီးတော့ခေါင်းနပန်းကြည့်မိတယ်။မကြညူဆော့ဆော့ဟာတွေးကြောက်နေရကအခုမှပဲတကယ်ကြောက်စရာတွေ့ရတော့မှပေါ့ပို့ပြီးတော့ခေါင်းနပန်းကြည့်မိတယ်။ဒစားတက်ဒစားခြေတံကနီးကပ်လာတယ်။ချင်းသိလီလာ။ဒီတော့ဒီတော့မှဒီလိုချိန်မျိုးမှာလူသားတော့မဖြစ်နိုင်အောင်။နီးကပ်လုံးလာလို့ မကြာည hey? ိုချောင်းကြည့်လိုက်တဲ့အခါဟင်ရုပ်တရက်တွေ့လိုက်ရတဲ့မျက်နှာပိုင်ရှင်ကတရော်တဲ့သားတာတေကြီးဖြစ်နေတယ်။မကြာညိုကငေစင်ကပင်တာတေကြီးကိုမြင်ရဲ့꽌ရှောင်းကပြည့်တက်တယ်။ရခုတော်ကြီးမြင်းမေမကပက်ပင်းနှောင်စုံလာတဲ့အခါအော်မလဲ။ကျောက်လန့်တကြားတတိလစ်လဲကြသွားတယ်။တာတေကြီးကမကြာညိုကိုအံအောတဲ့မျက်လုံးနဲ့သာစိုက်ကြည့်လိုက်။တာတေကြီးရဲ့နောက်မှာရပ်နေတဲ့ သူစီယာဦးကုံမန်းကတဘောကြစွာရှီလိုက်တော့တာတီကြီးပင်လန့်ဖြန့်သွားတယ်။စိုင်ကောလို့ခြုံမော်ရောက်တာပဲကွာ။တာတီသူ့ကိုထမ်းပြီးတော့ငေါးနောက်လိုက်ခဲ့။တာတီကငင်းစင်ကလေးကသူ့ကိုဆော့ရှာမွေးမြူလာခဲ့တဲ့ဇေယျသခင်ရဲ့သက္ကောကိုမလွန်ဆန်ွင့်သူဖြစ်လို့မတ်ကြညူထန်းကသူ့စီယာနောက်ကိုလိုက်ခဲ့တယ်။လန့်တော့ဝက်မှာမတ်ကြညူတတိယလာတယ်။ ဒါပေမဲ့တာတေကြီးတိတ်သွားမှဆိုလို့အသက်မပြုတ်ရဲဘူးဘယ်လိုခေါ်သားမလဲဘာလို့မလဲလို့သိချင်နေတယ်ဒါကြောင့်လေဘင်းကစဲချိုဖြတ်ပြီးအနည်းရှိချုံတုံပေါ်မှာတင်ပြခဲ့တယ်တကယ်လို့သာသူ့ကိုလာရှာသူတွေတွေ့မြင်ရင်ခြေရာခဏအောင်လို့သဲလွန်စထားခဲ့ခြင်းဖြစ်ပါတယ်ဒီလိုနဲ့တာတေကြီးပြုတ်ချီရာရေတထိတ်ထိတ်နဲ့လိုက်ပါလာခဲ့ရတယ်ဟိတ်ကောင်တာတေ မင so, ်းစရာကတော့ကောင်းကောင်းတည်လာ။ဥကုံမင်းရဲ့အကြံအစီအောမကြောင်သေးသေးလိုက်ရတော့တယ်။မောင်ရီပြူစာတောင်းတဲ့ကြီးအလေးမှပြန်လန်းလဲမသိအောင်အကြံရခံနေပင်။ဥကုံမင်းဟာစေးဝါရှာရင်တော်တဲ့မကြာခဏရှောင်းနေလို့တိုးကိုကောင်းစွာနှန့်ဆက်နေတယ်။တကာတရံတော်တဲ့တော့ရင်မုသလိဖြစ်နေကြရင်နားကိုလေးရှိတဲ့ဂူကြီးစီကိုရောက်လာခဲ့တယ်။ဂူပေါဝမှာအတငယ်ကျင်းပေပေ ဂူတွင်းမှာတော့အင်တလုံစာများရှိတယ်။မိပြမသေးပြင်ဖြစ်လို့နူးညံ့နေတယ်။ကြိုင်မိမမလေးချမ်းနေပါမယ်။မိဖူဆန်းကွာ။တတရကမကြညူအတအရာသဲပြင်မှုရပေါချလိုက်တယ်။မကြညူမှာသတိမိဆန်ဆောင်လိုက်တယ်။တတရကထင်းကြောက်တွေစုတ်ပြီးတော့မိဖူလိုက်တယ်။မိဘုံမှာအပူချိန်ချောက်ဂူတွင်းမှာနှွေးထွေးကအလင်းအောင်ရလာတယ်။ကိုတော့ကြိုင်လေ အိပ်ပျော်နေတော့တာတေဒီကောင်မလေးနိုးလာရင်ထွက်မပြေးအောင်စောင့်ချင်တယ်ပြီးတာနဲ့မင်းလက်သေးနဲ့ချုပ်ထုပြကြလားဖေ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 အေးကောင်မလေးလွတ်ထွက်ပြေးရဆိုရင်တော့မင်းကြောက်စရာမိမက်တော့တာတေကြီးကလည်းနှာလည်းကျုံတွန်းစွာနှာခံပါရမတ်ကြာညူအားလုံးကိုကြားနေရတယ်သူနေမကောင်းစင်ကဦးကုံမှန်က အ빠အမင်းနဲ့လိုဆွတ်ဆွဲပြောဆိုခဲ့တာကအကြောင်းရှိတယ်။မကြာညိုအမောင်ပရောခခင်အောင်တူခုပြိမယ်။နေကောင်းရင်သူနဲ့ပြေးစားရမယ်ဆိုတဲ့စကားကိုအဖိုးပြန်ပြောဖို့တာကိုကြားရအောင်လာတယ်။ဦးကုံမန်ရဲ့စကားတန်ကိုမကြအရုံ။အပြင်ကိုပြင်လဲတွက်ခွာသွားဟန်တူပါတယ်။မျက်စိမဖွင့်ရေးပဲအတန်ကိုဆက်လက်နားဆင်နေလိုက်တယ်။ဦးကုံမန်တာမဟုတ်တာတကြီးအတန်ကိုဝယ်မကြာညိုမကြရအောင်။ဒါကြောင့် မျက်လုံးကိုအตาဖွင့်ပြီးကြည့်လိုက်ရာဟွမိပုံဘေးမှာတိတ်တဆိတ်ထိုင်ကသူ့ကိုငေးကြည့်နေတဲ့တာတေကြီးကိုတွေ့လိုက်ရလို့လန့်ဖြန့်သွားတယ်။မက်ဂျာညိုလန့်သွားမှန်းသိလို့တာတေကြီးလက်ကပြပြီးတော့မကြောက်ဘဲအမူအရာပြတယ်။တနားစပွဲသူ့မျက်နှာမြင်ရတဲ့အခါမက်ဂျာညိုအနည်းငယ်အချောက်ပြေသွားတယ်။မဟုတ်ရန်မှုမဲ့ပုံအပေါ်မှတာတေကြီးကအတိတ်ဘဝကံအားနဲ့လို့ အရုပ်ဆိုးအကြီးတန်တို့ဖြစ်ပေမဲ့ဥကုံမှန်လိုစိတ်ထားရုံညံ့တို့ဟောက်ဟန်မတူသူရဲ့ဆွေဆောင်နေတဲ့မျိုးလုံးတွေအဲမှာရိုးသားခြင်းဉာဏ်တက်ခြင်းတွေဟုလက်ကြံညို့တွေ့နေရတယ်။သူပါမှမလုပ်ပါဘူးလို့ပြောတာလားလက်ကြံညို့ကြောက်လက်မနေတာကိုတွေ့ရတော့မှသူစိတ်သက်သာရာတော့ဟန်တူပါရဲ့အင်းမဒီလူကြီးတော်မိမမာယာဖဲမှွေရနဲ့တွေ့တော့မယ်။မဇဝါကိုပြလိုက်ရက် လက်တစ်ဖက်ကဘိုက်ကိုပုတ်ပြီးအမှုရာတစ်ခုပြပြပြန်တယ်။ဘိုက်စာတလားမေးတယ်လို့မကြညူသဘောပေါက်သွားပြီးတော့ခေါင်းညိပြမိတယ်။ဝမ်တာအာရထပြတူဆေးထဲတယ်။တောင်းကျူမှွေတယ်။တောင်းထဲမှာလက်သာဖုငပြောတီးကြီးသုံးလုံးထွက်လာပြီးမကြညူဝမ်တာအာရပြလိုက်တယ်။ခြေစမ်းပါအောင်မဟုတ်ကြွေးကျင်လွန်အားချင်းလို့ွှင့်နေတာပဲ။မကြညူကတလုံးသာယူပြီးနှလုံးကိုတူဆားရဲ့အမှုရာပြတယ်။ တရေဇီယာကကားတိတိညင်းနေ။မကြညူကတာတီမဆားရင်သူလည်းမဆားတော့ဘူးဆိုတဲ့သဘောနဲ့သူ့လက်ထရေကငပြောတိကြီးကိုပြန်ပေးလိုက်တယ်။ဆဆုံကစားတဲလို့ပြောပြီးမှအခုမှမစားရင်မကြညူလည်းမစားဘူးလို့ပြောနေလို့တာတီစိတ်မကောင်းဖြစ်သွားတယ်။နောက်ဆုံးမကြညူစားစေချင်လို့သူလည်းစားပါမယ်လို့တောင်းမှန်တယ်။တကယ်တော့ပြေးလွားခဲ့ရတဲ့ဌာနေကိုခံစားနေရတာက မကြာညူမှာတကယ်ပင်ပင်မနှွမ်းနေနေပင်လူကလဲစားလောင်းနေတယ်မကြာညူအားရပါရစားပြတော့သူပါလိုက်စားတယ်ကြပြောသည်စားလိုက်ရှာလို့အတော်ပင်အင်အားပြေသွားတယ်တတရရှိတော့မလားလို့အမူအရာနဲ့ပြပြနဲ့ရှိပါတောက်လိုက်ရလို့မကြာညူအားပြေသွားတယ်သူကျွေးတာစားပြီးတော့သူတိုက်တဲ့ရေးကိုတောက်ရှာတဲ့မကြာညူကြိပင်သဘောချာရတဲ့ခေါင်းတဆတ်ဆတ်ညှင့်ပြီးတော့ခြေနဲ့နေပုံရှာတယ် ဒီလိုလူနဲ့နီနီကက်ကံမနေဘူးတဲ့တလေးဆန်ရိုင်းကြီးတကောင်တော့တာတေဖြစ်ကိုမကြညိုဂယုဏတတ်မိတယ်ဒီမဲ့ကိုတာတေကြီးချမပြန်မရစေနော်ချမအောင်ပြန်ခွင့်ပေးပါနော်ရှင့်ကိုတောင်းပန်ပါတယ်မကြညိုကတောင်းပန်ပြီးမဲ့သဘောမကောင်းနိုင်ရှာတဲ့တာတေကြီးဟာခေါင်းတကာခါနဲ့ငင်းဆန်လိုက်တယ်သူ့စရိုက်သခင်ကိုကြောက်တယ်မကြညိုတနားပေမဲ့သူ့หล่นမပေးရင် ကောင်မလေးလွတ်သွားရင်သူ့တကင်အသူ့ကိုတေးလုမျောပါကြာပုံးနဲ့ဆိုင်လိမ့်မယ်ဥကုံမန်ကစိတ်တိုင်းမကြတိုင်းဒီလိုလှုပ်နေကြဒါကြောင့်အုံတော့ကြက်မပြည့်တဲ့တာတီကြီးဟာဥကုံမန်ကိုအသေးဆွဲအောင်ကြောက်ရွံ့နေခြင်းဖြစ်ပါတယ်ဥကုံမန်ပါစက်ကထွက်တဲ့မြန်စကားဟာသူ့အတွက်ပြင်းထန်တဲ့အမိတ်အာနာပင်ဖြစ်ပါတယ်ဩသူ့ဆရာ့ကိုကြောက်လို့တုံတောင်နေရှာပါလာခဲပါ ကိုတာတကြီးလည်းအိတ်တော့ကျမလည်းအိတ်ချင်ပြီနောက်ဆုံးတန်းဝင်ပြကအိတ်ချင်အောင်စောင့်နေလိုက်တယ်သူအိတ်လင်တာတကြီးလည်းအိတ်မယ်တာတကြီးအိတ်မှသူထွက်ပြေးမလို့တွေးလိုက်တယ်မကြာညူငိန်နေလိုက်တာကနိုင်ဝတ်ခန့်မင်းကြာသွားတယ်ဒီချိန်တော့ဆိုရင်တာတကြီးပါအိတ်ပြောသွားမယ်ထင်ပြီးမျက်စိမှိတ်ကြည့်လိုက်ရဟင်သူတာတကြီးဟာမကြာညူနားကပ်လာပြီးတော့ လက်ထက်ရပါလာတဲ့ဆောင်းမိုင်းလေးတခုကိုမက်ကြညိုခြုံမိလိုက်တယ်။ကြီးစံသူရဲ့စေတနာကိုငါကအထင်လွဲတော်မလို့ပြီးတော့အပြင်းကိုထွက်သွားတယ်။မကြခင်ကြီးမားတဲ့ကြောက်တုံးတုံးမ आ ပြီးတော့ပြောင်းဝင်လာပြီ။သူဒီကြောက်တုံးကြီးကိုမပုတ်မလို့ပါလေ။ဒါတေးအတွင်းသွွေပြီးမှကြောက်တုံးကြီးကိုခူဝါကိုပိတ်ခါချထားလိုက်တယ်။ ကြောင်တို့ကြီးကလူသားမတရားတွုံးဖယ်ွှေ့ဖို့မပြောနဲ့တော်တော်လေးကိုလေးပါတယ်အခုတော့ဂူဝကမတမိနစ်တခါချက်ကြည့်လို့ပိတ်စော်သွားเลยပဲမကြညူထွက်ပြေးမဲ့အချိန်လေးလက်လျှော့လိုက်ရတယ်မကြမီတာတီကြီးလည်းနင်းနင်းချက်ချအိမ်မောကြသွားတယ်တာတီကြီးအိမ်မောကြသွားတော့လောက်တဲ့အချိန်တန်အောင်မကြညူဆောင့်ဆိုင်ပြီးတော့ရပါဘယ်တော့ဆိုရင်သူတူးနေပြီ မကြညူအသာထလာကကြောက်တုံးကြီးကိုတွန်းနေသူခနာကိုရဲမှာရှိသမျှအားတွေအသုံးပြုတွန်းသည့်တိုင်အောင်ကြောက်တုံးကအနေငယ်မှမရွှေ့အောင်နောက်ဆုံးတော့အားလျှော်ကမကြညူလည်းမိပုံပေးမှလဲကအိတ်ဆက်လိုက်ရတယ်စိတ်ပန်းလူပန်းဖြစ်နေလို့ခနာချင်းမှာပဲအိတ်ပြော်သွားတယ်ဘလောက်ကြာအောင်အိတ်ပြော်နေလဲမသိဘူးဂူလေးကိုလေးအေးတိုက်ဝီဝဲဝင်လာကမိမိခနာကိုယ်ပေါ်ကိုပတ်ဖြန်းလာမှ မကြညုံလန့်လို့လာတယ်။ဂူအပြင်းမအလင်းအောင်ကလည်းအတွင်းကိုထိုးချနေတယ်။ဂူပဝဝမှာပြေးဆို့ထားတဲ့ကြောက်တုံးကြီးဖေရှားပြီးပြချအောင်မကြညုံတွေးလိုက်ရှာတယ်။ဂူပဝဝမှာဥကုံမှမမကြီးရက်လာတယ်။အေးကြီးဝါရလားမကြညုံ။ရှင်ကျမကဘာလို့ဖမ်းချုပ်ထားရလဲ။မင်းသိပြီးသားပါမကြညုံ။မင်းကလည်းထက်ဖို့ခွင်တောင်းနေ။ဒါအမင်းဖေကညင်ယုံနေမကအောင် ငါ့ကိုစော်ကားမော်ကပြောလိုက်သေးတယ်။အนูနီးနေမရှာလို့အကျန်းကြီးတောင်းရတာပဲ။ငါလဲမင်းကိုအကျန်းမဖတ်ချင်ပါဘူး။မင်းငါ့ကိုလက်ထပ်ပါမယ်လို့ကတိပေးရင်မင်းငါအခုပဲလှုပ်မယ်လေ။ရှင်မရှက်ဘူးလား။ကျမကကျမချစ်သူကိုကျော်သားနဲ့လက်ထပ်တော့မယ်ဆိုတာတရွာလုံးအသိပဲ။ဒါကိုရှင်အသက်ရွယ်ကြီးနေရှင်ပစက်ကခြေစကားခြေစကားပြောထွက်တာအဲ့မှာရဲ့အဲ့မှာရဲ့။အေးလေ။ ဒါတော့မင်းတဘောပဲမင်းဘလောက်ဈေးကောင်းမင်းဆိုတာငါစောင့်ကြည့်ရအောင်ပါပေါ့မင်းကလက်ထပ်ပါမယ်လို့ခတိမပေးမချင်းမင်းကမလွတ်ဘူးမင်းကဒီကူတဲမှာဘလောက်ကြအောင်ချုပ်ထားရချုပ်ထားရဝိမလီဦးမင်းနေဇွဲပြိုင်ကြတဲ့ရပါပေါ့ဟာရှင်မရင်တို့ဒီမှာအတော်ကြမ်းတဲ့သဘောရှိတယ်တို့လည်းလမ်းအတဲ့ဖောက်မှဖြစ်တော်မယ်ရှင်ကုလို့လို့တာဟာရှားဇဝဲမှုကိုကျုလို့နေတာလို့သိရင်လား မင်းတို့ငါရရမယ်ဆိုရင်ဘယ်လိုဘယ်ရင်ဆိုင်ရရင်ဆိုင်ရကျမပြောက်နေတယ်ဆိုရင်ရွာကဒီတိုင်းကြည်နေမှာမဟုတ်ဘူးလိုက်ရှာချမှာပဲငါခုပဲရွာကလာခဲ့တာမင်းတို့တို့냐ကလည်းတောထဲမှာဝင်းရှာကြတည်တယ်အလုံးကမင်းတို့ချင်းသိဆွဲသားပေးလို့ထင်ထားကြတယ်အဲ့တော့ဒီလိုလုံချုံနေငါရကူစီရောက်လာဖို့ကတော့မလွယ်လောက်กว่าမကြညူစိုက်ပြက်လက်လျှော့ကထိုင်နိုင်သွားတယ် ဥကု <ion> <rights> ံမ <office> ှရွာကရှူလာခဲ့တဲ့ဆန်ပင်းနဲ့ငချောင်းငချမ်းတချို့တပည့်ကြီးတာတွေကိုပြေးတယ်။ငါကဟန်မပြက်ရွာပြန်နေမှဖြစ်မယ်။နှစ်အောင်လုံးပြောင်းနေတင်ကမကင်းဖြစ်နေမယ်။ဒီနေ့တစ်ခေါက်လာမယ်။လူတွေပြည့်စည်ရွှေရှူလာမယ်။မင်းတာဝင်ကဒီကောင်မလေးထွက်မပြေးအောင်စောင့်ကြည့်ဖို့ပဲ။အဲသူထွက်ပြေးပြီးဆိုရင်တော့မင်းတေဘီတာမှတ်ပြီးတော့မှာစရာရှိတာတွေမှတ်ပြီး ဦးကုံမံပြန်လည်ထွက်ခွာသွားတယ်။ဦးကုံမံယူဆောင်လာတဲ့အိုးခွက်တွေ၊ဟင်းရည်တွေနဲ့တာတေကြီးဟာစတင်ချက်ပြုတ်တော့တယ်။ရခင်ကပင်သူဟာသူ့ဆရာကိုချက်ပြုတ်ကျွေးနေချင်ပြင်ထူပါရတယ်။ကောင်းစွာချက်ပြုတ်တတ်တာမှမကြာညိုတွေ့ရတယ်။တနာဆရာပဲကိုတာတေကြီးဘောဟဟာလဲ။ထမင်းထည့်စားစရာပကံကတော့တော့ငပြောရွက်တွေပြီးတော့နှစ်ဦးသားကောင်းမဖော်ရန်စားကြတယ်။တာတေနဲ့နေရတာက ဦးကုံမန်နဲ့နေရတာထက်မကြာညိုအဖို့တတောင့်တတာရှိပါတယ်။တာတေကြီးရေခက်လာတာတွေ့ရလို့အနိမဝေးမှာစမ်းကြောက်တော့လကောက်ဆမ်းရီပောက်တော့လကောက်ရှည်ဟန်တူတယ်လို့မကြာညိုတွေးမိတယ်။ကိုတာတေကြီးကိုချော့ပြီးတော့ရေချိုးကွင်းတောင်းရမယ်။နေ့လည်ကမှဂူပြင်းကိုထွက်ခါအနိပဝင်းကျန်လမ်းလျှောက်ကြည့်တယ်။တာတေကမကြိုက်မှမဟုတ်ဘူး။သူကဘီးကစောင့်ကျက်လိုက်လာတယ်။ မကြညိုထွက်ပြေးမဆိုးကစောင်းကြည့်နေချင်းကလွဲလို့အနောက်ရှံမပြေးပါဘူး။စမ်းကြောက်ပြေးမှာအလေးကျရောင်းဆုံးပန်းကလေးတွေပြွင့်ဝင်နေတယ်။ကြီလင်းနဲ့စိုင်းရီအီးမားနှပ်ပါတဲ့နှောင်းငါးကလေးတွေကူးခန့်နေကြတယ်။ထူနီယာကလေးကိုမကြညိုသဘောချနေမိတယ်။အခုလိုအချက်နောက်ခံဘဝမျိုးတန်မဟုတ်ရင်ဘယ်တော့ပြောင်းလဲနိုင်မလဲ။မကြညိုလက်ကင်ပွားလေးထားရက်ခဲ့တဲ့လို့ ပပွေလေးတွေမြက်တန်ထဲတီကထားရခဲ့ပြန်တယ်ဖယားတကြားမှလို့ငါ့ကိုလာခဲ့တဲ့သူတွေတွေ့သွားကြပါစေတည့်ရမှာသူတို့နှစ်ဦးစံကြောင်ပင်းမှာရောက်နေခိုက်ဥခုံမှဂူဆီကိုရှလာတယ်ဟာဘယ်တွေရောက်ကုန်ဂူထဲမှာသူတို့နှစ်ယောက်ကိုမတွေ့တဲ့အခါစံကြောင်စီကိုလိုက်လာတယ်အော်၊သူကဂူဆီကိုပြန်ခေါ်သွားပြန်ဂူထဲရောက်တဲ့အခါကိန့်ကွာမင်းတတော်မိုက်တဲ့ကောင် တော်ရင်မှာသွာလာနေတဲ့သူတွေတွေ့တိုင်းဘယ်နေလို့မလဲ။နောင်ဒီကောင်မလေးကအပြင်းမထွက်စင်နဲ့။တော်တော့ဥက္ကမ။သူ့မှာအပြင်းမရှိဘူး။ကျမကအပြင်းထွက်ချင်တယ်ပြောလို့သူခွင့်ပြုခဲ့တာ။နောင်ကကျမအပြင်းမထွက်ဘူး။ကျမဂတိပေးတယ်။သူ့ဆက်မရိုက်နေတော့။ဒါတေကြီးကနားလည်ဟန်တွေ့ပါရဲ့။ဂျီစုတင်နဲ့မျိုးလုံးတွေနဲ့ကြာညို့ကြည့်နေတယ်။တို့အခိုက် ကူအနီးတဝိုက်ကိုလူရောက်လာတယ်။ဟာဥက္ကမန်ကအပြင်ထွက်အကဲခတ်ကြည့်တယ်။အော်သူတို့ကဘൈကလေးနဲ့တပ်ပီတို့ပဲဟဲ့ဒီကူပောက်ကိုတော့ခြုံတွေကွယ်နေလို့သူတို့တွေ့မှာမဟုတ်ဘူးဒီကောင်မလေးအတန်မပြုတ်နိုင်အောင်တော့ဘာဆက်ကိုပိတ်ထားရမယ်မကြာညိုရဲ့ဘာဆက်ကိုအဝစ်နဲ့ဆုပ်ပိတ်ခဲ့တယ်။တပ်ပီတို့ကဂူကြီးနဲ့အဝေးကိုအတော်လေးရအောင်အဝစ်ကိုပြန်ပြေးပီးတယ် သူနဲ့မှဆက်ပဲမက်ကြညိုအပြင်ထွက်ခွင့်မရတော့ဘူးမက်ကြညိုမပြင်းရအောင်တာတိတ်ကြီးကိုလည်းစကားပြောခွင့်လုပ်ခွင့်မရအောင်သူကစွန့်အာနေသူဖခင်တရားမလို့ကိမက်သူပေါ်ပါစေမက်ကြညိုအတွက်ပန်းကလေးတွေရောဆုခူးကလာပြီးတယ်သူရုပ်ကြီးနဲ့မလှမပကပြဖြောပြနေတယ်ဒါပေမဲ့ဘေးကန်းတွင်းကိုရောက်နေတဲ့မက်ကြညိုကမပျော်ရွှင်နိုင်မရှိနေတယ် အချင်းဆန်ဘွားမသူမကဘယ်တော့အခါမှလွတ်မြောက်နိုင်ပါမလဲဖះရှင်ကြေတော်မူပါနောက်တရက်မှဥကုံမန်ရှောက်လာကမိတယ်မင်းစိတ်ပြောင်းသွားပြီလားမိခလေကျွန်မတည်ရာတော့စိတ်ပြောင်းသွားမှာမဟုတ်ဘူးအဲငါတော့စိတ်ပြောင်းသွားပြီရှင်ရဲ့ကျွန်မကိုပြန်လွတ်တော်မယ်လို့ဆုံးဖြတ်လိုက်ပြီလားဟာမိတတော်စိတ်ကူးရင်လာတယ်ငါစိတ်ပြောင်းသွားပြီဆိုတာကမင်းတို့တရားနဲ့အဝေးကိုခေါ်ထုတ်သွားတော့မယ် ပြီးတော့တရရဲ့တကြီးမှာလက်ထပ်ယူမယ်ရှင်စွတ်ခေါ်လို့မရဘူးငါမှစေးခတ်လိုက်ရင်စိတ်ပြောင်းသွားနိုင်တဲ့ຫນີ້တွေရှိတယ်အဲ့ဒါတော့မှပေါ့ငါရွှားပြောင်းပြီးတော့စီစဉ်စရာရှိတာအစီစဉ်လိုက်မယ်မင်းနဲ့ပြောင်းမင်းနဲ့စွတ်စွတ်ဒူဒီတော့တွေကထွက်ကြမယ်ဒီနေ့ညကုထဲမှာငါလာအိတ်မယ်ငါရဲ့မင်္ဂလာဦးညပေါ့ကွာဥကုံမှပြန်ထွက်တော့နဲ့မကြညူထိုင်ကငိုချမိတယ်ဒီစင်းရဲတွင်းက သူဘသူကလွမြအောင်ကိုညင်နိုင်ပါမလဲမကြညိုအဖြစ်ကိုတွေ့ကတာတေကြီးတနန်းတော်ဟန်တူတယ်ရွာစီကိုထွက်ပြေးဖို့လက်ဟန်ချေရနေပြတယ်ပြောတာပြောရတယ်။မကြညိုတယောက်တည်းဆိုရင်ရွာပြန်ရောက်ဖို့ခက်တယ်တော့ရဲမှာမျိုးစီလဲနေမှာပဲသူ့ရင်ဘက်ကသူ့ဖုတ်ကတာတေကြီးက तू လိုက်ဖို့မဲလို့ပြောတယ်မကြညိုပြောသွားတယ်ဝမ်းတလိုက်တာကျေစုလဲတင်တယ် ရွာပြန်ရောက်ရင်ကျမရှင်းကိုအကိုအဖြစ်မွေးစားမယ်ဟုတ်လားဒါတိတ်ကြီးကခေါင်းခါတယ်။ "तू ကဥကုံမန်စီတော့ကပေးသည်မအဖြစ်ထံခံမယ်။"ရွာထီတော့ "तू လိုက်ချင်ပုံမရဘူး။" "तू ဟာမက်ကြညူတနာလို့ကုညီပေမဲ့ဥကုံမန်ကိုလည်းမလုံဆိုင်ရဲသူဖြစ်ပါတယ်။""သူတို့လည်းကူထဲမှာအများဆုံးထွက်ပြေးခဲ့ကြတယ်။"ဥကုံမန်ပြတ်မလာခင်ရွာကိုရောက်မှဖြစ်မယ်။မက်ကြညူမှာတော့ ခီးကျန်းကျန်းမကဇူးလဲမပေါ့ဝေပါကင်မလည်းကြိတ်မနေနိုင်ပဲဦးကုံမလည်းကလွတ်အောင်တာတေကြီးခေါ်ရနာကိုအပြေးလိုက်မိတယ်ခွေးတကူအရှောင်းမှာမမျော်လင့်တဲ့အန်ဒီယေကပေါ်လာတယ်သူတို့ရှိမှချင်းတဲ့ချင်းသူတို့ဘလို့မှလှည့်ပြဖို့အခွင့်မရှိတော့ဘူးတာတေကြီးကမကြာညိုလှည့်ပြရင်လန့်ပြားတယ်ပြီးတော့သူတို့ဘချင်းတဲ့မလာခင်တာတေကြီးခုံးလိုက်တော့တယ်ဟင် ချင်းသိမ့်နဲ့လူအတန်ကြိုင်းအားစီကိုကျွန်တော်တို့အပြင်းလွှားသွားကြည့်တယ်ထူးခြားတဲ့မြင်ကွင်းကိုတွေ့လိုက်ရတယ်ချင်းသိမ့်ကြီးနဲ့တာတီတို့လုံးထွေးနေကြတယ်မကြညူကအလန့်တကြားအော်ဟစ်နေအောင်တွေ့လိုက်ရတယ်"ကေရုံမူကြပါ"တေးမီတို့ဒီချင်းသိမ့်ဆိုစော်ဗျာအရေးကုံကိုဂျာကင်ဝှစ်ချုပ်ပြမယ်ဒါပေမဲ့ပြည့်မှတ်သေးချစွာချိန်မရအောင်လူနဲ့လုံးထွေးနေတယ် လူတွေရောက်လာတာကိုချိန်တဲ့ကြီးကလည်းရှေးစာမီဟန်တူတယ်။တာတီကိုကိုက်ခဲကလှ óa ကလေးထွက်ပြေးသွားတယ်။ပြစ်ကွင်းရှင်းရှင်းကိုချိန်လိုက်တဲ့ချိန်မှာသူ့တို့တဲ့မျက်နှာကိုတွုံးဖယ်တဲ့သူကိုကြည့်လိုက်တဲ့အခါဟင်ရဲ့တဲ့ကြီးမကြောင်ညိုကိစ္စကပြီးစီးသွားပြီ။ဦးအောင်မြရဲ့တိုင်ချခြင်းအရာအဝေးပြေးကားကမှထွက်ခွာလူစဲစဲကားတစ်စီးပေါ်မှဦးကုံမန်းကိုရဲကလက်ရဖမ်းဆီးလိုက်တယ်။ မကြာညိုရွာပြန်ရောက်လာပြီဆိုတဲ့တရင်ကိုကြားလို့ရွာကထွက်ပြေးခြင်းဖြစ်ပါတယ်။မကြာညိုအတွက်အားလုံးကဝမ်းသာကြပေမဲ့တာတိအတွက်အားလုံးကဝမ်းနေကြတယ်။ဝမ်းနေဆုံးပုဂ္ဂိုလ်ကဥအောင်မျက်ဖြစ်ပါတယ်။ကျုပ်အကူတူကကျုပ်ကိုအချိုးပေးတာပဲ။ကျုပ်မြေးကလေးကဆာမတက်ပြမတက်နေနေကြကြဘဝနဲ့စင်းစင်းရဲရဲနေပြီးတော့အတေဆုံးသွားရှာတယ်။ခမည်းမကြီးကမနေကြပါဘူးဗျာ။ အလုံးကမြင့်မြတ်တယ်လို့သတ်မှတ်ထားတယ်။ကို့အသက်ကိုစွန့်မဲ့တခြားလူတောင်ကိုကြဲဖို့ဆိုတာတော်ုံ့ဆိတ်တဲ့နဲ့မဖြစ်နိုင်ဘူး။ပြီးတော့ချင်းသေးတကောင်လက်နဲ့မဲ့တပ်ပုတ်ရဲတဲ့တက်တဲ့ကိုလည်းအလုံးကမချိမွမ်းမဲ့မနေနိုင်ဘူး။ဒီစကားတွေကဥအောင်မြတ်ကိုအတော်တန်ဖြေးသိမှုပေးခဲ့တယ်။ဥအောင်မြတ်လည်းဥတီကိုခေါ်ကမကြညိုအပ်တယ်။ဒါပါနှစ်ယောက်ဟာအခုမှအဆောင်စည်းရတော့တယ်။ မကြညူနဲ့မောင်ကျော်သားကိုလက်ထပ်ပေးတယ်။ကျွန်တော်တို့ရွာမှာကျင်းပါတဲ့မင်္ဂလာပွဲများချင်းမှပြောစမက်ပြရတဲ့ပွဲတော်ပွဲဖြစ်အောင်ရွာလုံးကျော်ထမင်းရချောင်းစီကျွေးမှုတယ်။အဲဒီနောက်မှာတော့ဦးအောင်မြတ်ဟာမကြညူကတောင်းပန်ရတဲ့ကြားကပဲရဟန်းဘောင်ကိုကူပြောင်းသွားခဲ့တယ်။မြေငူပါနဲ့မြေးလေးရေဒီနေ့တီရွာတော်သွားကြရအောင်ပါပဲ။အခုအဖိုးဟာရွာဦးเจ้ามาပဲနေပြီ။ ဝိပဒနာအလုတ်ကိုလှုပ်မှာတမီးတို့ ਨੇ အမြင်တွေ့နေနိုင်မှာပဲဟာမက်ကြညုပြဒနာပြီးဆုံးသွားတိတိုင်အောင်ချင်းတေကြီးရဲ့ပြဒနာကမပြီးဆုံးအောင်ဖြစ်နေတယ်ဆရတော်ကြားပြီလားချင်းတေကြီးဟာတာတေကိုကိုက်ချီသွားပြင်းအောင်ဆရတတဲ့ဘက်အတွင်းမှာဝင်တဲ့လူနှစ်ဦးကိုတိုက်ချီသွားတယ်လူသားအရာတာရှားတွေ့နေပုံရှားတယ်သူတို့ကစီဥ်ထောပတ်စားတာဆိုတော့ သူတို့အတားအားလဲစီဥ်ထော့ပဲဖြစ်နေတာဦးကျုပ်ကတုံးနေရှားဝေပြိမဲ့ချင်းတေကြီးဟာပါးနှက်လာစွာလှည့်ပတ်ရှောင်းတန်းနေတယ်ချင်းတေကြီးနဲ့ပတ်သက်တယ်လို့ထင်ရင်ရှိတဲ့ရေတိကြီးတို့မက်ကြညူကိုပြန်တွစ်ခိုင်းရတဲ့နေမှာစပဲမတွေ့ရတော့ဘူးညညာစားကဟိမဝန္တာအရှောင်းပေးနေရပြီပဲဒါပေမဲ့တနေ့မှချနှုတ်ရဲ့ချောင်းဝမှာဥတုပြေရှိပါသလား ကျွန်တော်ကိုခွန့်လွပါတကားချင်း။ဗာမရုံရသေကြီးချင်း။သူနဲ့ချင်းသေးကြီးအချောင်းကိုပြန်ပြောင်းပြောခဲ့တယ်။ရသေကြီးဟာဟိမဝန္တောင်တနေရာမှာတရားအားထုတ်နေစဉ်ဒီနေ့တော့မှချင်းသေးပောက်ကလေးတကားကိုကောက်ယူမွေးခဲ့တယ်။တွေ့ရပုံကဒီလိုပါ။ချင်းသေးမတကောင်ကတနက်တံရာနဲ့သွေးထွက်လွန်ပြီးသေနေပြီ။မောက်ဆူးတယောက်ယောက်လက်ချက်ဖြစ်မှာပေါ့။သူသားချင်းသေးလေးကအမီတိနေရမသိပဲ လို့စုနေတာကိုကျုပ်ကတွေ့တော့တနာတာနဲ့ခေါ်လာပြီကျုပ်နေရခုမှာမွေးရရတယ်ရွာတွေတွေအလှခန့်ရလာတဲ့နွားနှုတ်တိုက်ပြီမွေးရတာအွယ်ရောက်တဲ့အထိပဲအွယ်ရောက်လာတဲ့ခါချင်တဲ့ဟာတိုးရဲမှာတဘာဝအတိုင်းအမဲလိုက်စားတောက်တယ်ဒါပေမဲ့ကြံချင်များမှာတော့ရတိကြီးနဲ့အတူလာထိုင်နေတယ်အိမ်မွေးတိရစ္ဆာန်တစ်ကောင်လို့ဖြစ်နေတယ် စစ်တေကြီးမြမပြေရိုးမတော်တယ်ဝင်လာတဲ့အခါသူကနောက်ကလိုက်လာခဲ့ကအတူနေထိုင်ကြတယ်။ကျုပ်ဟာသူ့ကိုတာသမိလို့တွေ့တာနေလို့သူအသက်အန္တရရဲ့ထိခိုက်တဲ့နေရာတွေမှာအကာအကွယ်ပေးခဲ့မိတာရရှိတယ်။သူလူသားမစားခင်အထစ်ပေါ့အခုတော့သူလူတွေကိုဒုက္ခပေးနေပြီ။ကျုပ်လည်းဘလောက်ပင်တန်ရုံးစဉ်ရှင့်ရှင့်အကာအကွယ်မပေးသင့်တော့ဘူးလို့ထင်လာပြီးဥတ်တော်ပင်ဒီတော့ သူ့ကိုပြခတ်နိုင်ဖို့ကြောက်ခုကြီးမယ်ဒါပေမဲ့ခမးတခုတော့ခတိပေးရမယ်ဘာများတော့သူ့ရဲ့အတားကြီးအကောင်ကူမယူပါဘူးဆိုတော့ခတိပေါ့သူ့တို့တော့မြေမြုပ်တချို့ခွင့်ပြုရမယ်အလိုဗျာချင်းသေးတကောင်ရတံပိုးကမသေးလာဘူးဝေးတော်တန်ရှားနိုင်တဲ့တတော်ဝါမျိုးဒါပေမဲ့ရသေးကြီးကိုငှဲ့ညာကကျွန်တော်ခတိပေးလိုက်တယ်ကောင်းပါပြီရသေးကြီးကျွန်တော်တို့တူနေတဲ့ကိုစီခေါ်သွားတယ် ကျွန်ုပ်တို့ပထမအောင်ဆုံးတွေ့ဆုံရတဲ့ကူပင်ဖြစ်ပါတယ်ထူးခြားလာတဲ့ဘဝအကျိုးပေးများပင်ရတိကြီးကကျွန်ုပ်ကိုတစ်ပင်တပင်အောင်မှကွယ်ပုံးနေစီပြီးမှဂူရှိမှအတန်ပေးလိုက်တယ်တားရင်တီဟတားကြီးရင်ထူသင်ကြတဲ့အခါဂူထဲမှာချင်းသေးကြီးကတလန်းချင်းလန်းကထွက်လာတယ်တားကောင်းကြီးကိုပြစ်ခတ်ရမှာကျွန်ုပ်ဘဝတက်တမ်းမှာဒီတချိန်လောက်လွယ်ကိုယ်တဲ့အဖြစ်မျိုး နောက်တစ်ကြိမ်ကြုံနိုင်မှာမဟုတ်တော့ဘူး။အဲဒီနောက်မှာတော့ကျွန်တော်ဘဝမှာမလွတ်ဘူးတဲ့အလုတစ်ခုကိုအထူးအဆက်လုံရပြန်နေ။ကျွန်တော်ပြည့်ခက်ရတဲ့တားကောင်ကိုမြုံနှံဖို့ကိုတိုင်းပြန်တွင်းတုပြရတဲ့အလုပင်ဖြစ်ပါတယ်။ရတေကြီးနဲ့ကျွန်တော်ချင်းတေကြီးကိုတွင်းထဲဆွဲချကာမြေဖို့ပြရပြန်နေ။ချင်းတေကြီးဟာမြေပုံမုံမပေါ်မှာတောပန်းကလေးတစ်ချို့ခူးကာအတားရတင်လိုက်တယ်။တားကြီး ကောင်းရသူကတိလားပါစေတကကြီးကိုစိတ်ရောကိုယ်ပါအနှောက်ရှက်ပေးမိတဲ့ဆိုရင်ချုပ်တောင်းမှန်ပါ रे ချုပ်လဲတွားတော့မှာမို့အခုတကားတဲ့နှုတ်ဆက်ခဲ့ပါ रे တွေးကြုံစုံကွယ်ဖြစ်မြဲဓမ္မတာပဲရတိကြီးကဘဲဟုတွားပါလဲဟိမဝန္တာတောင်းကိုပဲပြန်တော့မယ်သူစကားဆုံးတာနဲ့ကြောခိုင်းထွက်ခွာသွားတယ်ရတိကြီးဇကားကရင်ထဲမှာပဲ့တင်ထပ်နေတယ်တွေးကြုံစုံကွယ်ဖြစ်မြဲဓမ္မတာတဲ့ ပရိသတ်များရှင်နောက်ရက်တွေမှာလည်းကျွန်မတို့ channel ရာနဲ့ဇလန်းကောင်းများစွာကိုတင်ဆက်ပေးသွားမှာဖြစ်ပါဗျာ။အခုလိုမျိုးအားပေးနှားဆင်တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်။